Minglawa. Oh, Ayar Maung. ကျွန်တော်တို့အရာမောင်မှာခင်ဗျာအဖွဲ့တက်တန်ဘယ်လောက်ရှိသွားပြီလဲခင်ဗျာကျွန်တော်တို့ဒီအရာမောင်ရဲ့တက်တန်နှစ်နှစ်ဆယ်ရှိပါပြီခင်ဗျာဩအရာမောင်ရဲ့တက်တန်ပထမဆုံးအနေနဲ့ပြောချင်တာကတော့ကျွန်တော်မြန်မာစကော့တန်လေးကနေပြီးတော့ကျောက်ဆယ် စင်အီယာမောင်ကြီးကိုကျိုးစိုးပါတယ်လို့ကျွန်တော်တို့အများကြီးဒီထင်ဆန်းတက်တာမျိုးလဲဖြစ်ချင်နေပြဥမာကောက်တွေပေါ့နော်ဒီကောက်တွေကိုပို့ပြီးတော့ရင်ခုန်စရာလေးဖြစ်အောင်ပေါ့ဒါဆိုလို့ရှိရင်တော့ဟိုကျွန်တော်တို့ပို့ပြီးတော့စိတ်လှုပ်ရှားမှုကိုပေးနိုင်မယ်လို့ထင်ပါတယ်ဗျမတို့မြန်မာစကော့တန်လန်အခုဆိုလေးနှစ်ပြည့်ခဲ့ပြီပေါ့နော်လေးနှစ်စရရင်ပြောင်းတော့တယ်မတို့ဒါမျိုးတွေအများကြီး
ပါတယ်ကျေးဇူးလက်တင်ပါတယ်ဟုတ်ကဲ့အခုအထဲမှာလေအသက်ရှူကြက်မှာပေါ့နော်ဟုတ်နော်အပေါ်ကနေအကာကြီးနေလဲဆိုတော့လေဟုတ်ကြည့်ရတော့ရှူတာတော့ e-pop တိုင်းကိစ္စတွေရှောက်မမေးနဲ့ဆိုတော့သူဘာဖြစ်လဲအားသိချင်တယ်ဦးတည်ရဲ့စင်းကြီးကိုစင်နာတာလေးကအယောင်တွေးလေးရတယ်အရန်ကိုလှပပြီးတော့ချစ်စရာအရန်ကောင်းတာပဲလို့ပြောချင်ပါတယ်ရှင်ကဲဟုတ်ပါပြီအဲ့တော့ကျွန်တော်တို့ရဲ့နောက်ဆုံးစင်ပေါ့ပြိုင်ပွဲရဲ့ထုံးစံလေးအတိုင်းဗိုလ်တင်လေးတွေပေးလိုက်ရအောင်ဗျခေါင်းပေါင်းကြီးစပေးပါကျွန်တော်အတွက်ပို့ရနော်ရင်ခုန်မှုတိတ်မပေးနိုင်တဲ့အတွက်စိတ်မရှိပါနဲ့လို့ပါမမောရရှားပါလာပြိုင်တဲ့အတွက်ကျေးဇူးတင်ရင် yes ပါ